กรีย้อนเลยอย่างกรีย้อนไม่เละกองนิดเดียวกองนั้นไม่ดูเละแล้วแล้วไม่ดีจีอ่ะฮัลโหลไอวีดีเนี่ยเราเน้นเลยว่าเราสรุปชนะในตอนนั้นลักกี้เซเว่นสปาเอาอย่างเงี้ยบ่เนาะลาเราว่าเราที่มาฟุตมาสลีเวนในบลูทาวิเม่ที่สปาว่าที่มาบริมาสักชีเนี่ยเพียวเสียเลยที่มาตนาอยู่โก้ท่าโอเคกู2 plus 1ย้ายน้องตะคู่ว่าจ้ะเราที่มาเกาหลีเนี่ยเล่นในอยู่ย้ายสรอกไอวีเราต้องไหนเราทับพี่เราเล่นสรุปฟุตมาสักก็ขนาดเป็นในเนี่ยพี่รู้ใช่ไหมคงประมาณตัวพี่เราเอ็นจอยโอเคဒီ Lucky 7 Spa လေးက Nice Day Hotel ရဲ့ Level 3မှာဖွင့်ထားတာဖြစ်တဲ့အတွက်ကြောင့်ဒီမှာ24 hour မှာဆက် service ရတယ်ပေါ့နော်ဆိုတော့ပြီးတော့ဒီမှာ 2+1 ပုံမှန်ချိန်ဆိုလို့ရှိရင် 2+1 free ရပြီးတော့ညဘက် 12 နာရီနောက်ပိုင်းဆိုလို့ရှိရင် 4 session ယူုံနဲ့အမှအခန်းထဲမှာတက်ခါတဲ့အိတ်လိုက်လို့ရတာပေါ့နော်ဆိုတော့ဒါ Hotel ကချွေတာခြင်းတဲ့သူတွေအညောင်းလို့အနှိတ်ခံပြီးတက်ခါတဲ့မနက်တိနေခြင်းတဲ့သူတွေအတွက်လုံးဝအဆင်ပြေရပေါ့နော်သူစီမှာဒီလိုမျိုး Family Room လေးရှိရဲ့2ယောက်ခန်း3ယောက်ခန်း4ယောက်ခန်းထိရှိရဲ့ပေါ့နော်ပြီးတော့တခြား message တွေလို့မဟုတ်ပဲကို့အခန်းထဲကို private ဆက်ဆက်လေးနှိပ်လို့ရတာကြောင့်ဒီမှာ toilet ရေချိုးခန်းအိမ်သားအစားကို့ဟာကိုတီးတန့်လေးရှိရဲပေါ့နော်ကဲဒီမှာအခန်းထဲရောက်သွားပြီအခန်းလေးကလုံးဝတက်တောင့်တက်တာရှိရဲပြီးတော့ဒီမှာပကြားမလေးနဲ့ဆိုတော့တိုင်းနှိပ်ပြီးအိပ်ရောဆိုတော့ idea ကိုကောင်းလေးနှစ်ယောက်ခေါ်ထားတယ်မစိုးဘူးเนาะဒီ idea လေးကဘာလို့လဲဆိုတော့ဒီမှာ main ကလေးရေဆိုလို့ရှိရင်ဒါလာကိုလာတက်နေပေါ့ဆိုကောင်းလေးတွေကောင်းကြီးတွေကလေသူတို့ကသူတို့လေ message တွေသွားလို့ရှိရင်သူတို့ရောက်ရပြီသူတို့ပဲသွားလို့ရတယ်အခုကိုရီရောက်လို့ရပြီကိုရီရောက်မဲ့လက်ကိုရီရောက်မဲ့လက်ဆို idea အခုတယောက်တည်းအောင်မဟုတ်နှစ်ယောက်ခေါ်ကောင်းလေးနှစ်ယောက်ခေါ်ထားပဲဘယ်သူလေးလာလဲမသိကြည့်ပါညီမရေအေးအမက four hand snake ပါเนาะကောင်းလေးနှစ်ယောက်လုပ်ပေးပါအော်ပြီးတော့ယောက်ျားစစ်ပဲလုပ်ပေးเนาะ okay မရှာချင်ကဲကျမစောင့်နေမယ်ဘူးလေးလာမလဲဆိုကြည့်ရအောင်ကဲအိုင်ပီကခုနပြောခဲ့တဲ့အတိုင်းပဲပေါ့နော်ဒီ massage ကိုတယောက်တည်းမဟုတ်ဘဲနဲ့ဒီ four hands ပေါ့နော်နှစ်ယောက်နဲ့နှိပ်မယ်နှစ်ယောက်နဲ့ဆိုရင်တော့အိုင်ပီတို့နှစ် session စာပေးရတယ်ပေါ့နော်ဒါပေမဲ့တကယ်လဲအဲ့လိုယောက်ျားလေးကကိုယ့်ကိုလာနှိပ်ပေးတဲ့အချိန်မှာကျတော့အားနာတဲ့စိတ်တော့ဖြစ်မိရဲ့ပေါ့နော်ဒါပေမဲ့သူတို့ massage လုပ်တာအရန်ကောင်းပါတယ်ပြီးတော့ယောက်ျားလေးလက်တွေမို့လို့ပို့ပြီးတော့ main ကလေးတက်ထိထိမိမိရှိရလို့လဲခံစားရတယ်ပေါ့နော်အိုင်ပီကတော့အညောင်းနေတော့တော်တော်ပြေသွားတယ်ပြီးတော့ဒီလိုမျိုး four hands ကတခါမှမနှိပ်ဘူးတော့လုံးဝ enjoy ပေါ့နော်Okay, IB ကတော့ 2+1 ရလို့30ရှင်နှိပ်လိုက်တယ်ပေါ့เนาะ30ရှင်က IB 18000ပဲကြာပါတယ်ပြီးတော့သူတို့ကဒီမှာ complimentary လေးပါရဲပေါ့เนาะအဲ့ဒါအဲ့ဒါဒီမှာပုံမှန်ဆိုလို့ရှိရင်ကြက်ဦးနဲ့ coffee နဲ့ပေါ့เนาะအဲ့ဒါကြက်ဦးကကြက်လဲတောက်လို့ရတဲ့အားရှိအောင်လို့ပေါ့သူတို့ပြန်ပြီးကြွေးရလေးပေါ့เนาะတကယ်တော့သဘောကျစရာလေးပါကဲစနေနေ့မှာဆိုလို့ရှိရင်တော့ဒါနွားတို့ကတိုက်တယ်တဲ့ပြန်ထွက်ချိလိုက်လို့ရှိရင်တစ်ဆက်ရှင်ကို6000လောက်ပဲကြာတယ်အပြင်နွားတို့တွေကြက်ဦးတွေ coffee တွေပါ complimentary ပါတော့ဒါလုံးဝဈေးလဲအရန်တန်ပြီး budget လဲဖြစ်ပြီး service လဲကောင်းတဲ့ massage လို့ပြောလို့ရတယ်ပေါ့เนาะပြီးတော့ဒီ hotel အောက်မှာ 7day restaurant ရှိရပေါ့နော်ဒီ 7day restaurant ကလည်းအစည်းအရန်တန်ပြီးတော့အရန်စက်ကောင်းတဲ့ထဲမှာပါပါတယ်။သူကကျတော့ဒီမှာဗုဒ္ဓဟူးနေ့တွေဆိုလို့ရှိရင်ဘီယာတစ်ခွက်ကို1000နဲ့ရောင်းနေလို့နာမည်ကြီးရဲ့ဆိုင်ပေါ့နော်။ဆိုတော့ IB တို့ကဒီ 7day restaurant ကစားစရာတောက်စရာလေးမှာပြီးတော့ဒီမှာပဲဆက်နေဖြစ်သွားပါတယ်။ဆိုတော့ hotel မှာ staycation သွားနေတော့ဈေးတွေအများကြီးကျမယ်ပေါ့နော်။ဒီမှာ massage ကို12နာရီနောက်ပိုင်း4နာရီ40ရှင်လောက်ယူလိုက်လို့ရှိရင်ဒီမှာမနှက်ထိနေလို့ရတဲ့အပြင်ကိုအောက်ကလည်း24 hour ကြိုက်တာမှကြိုက်တာစား massage လည်း24 hour ရပြီးတော့ဈေးလည်းတန် budget လည်းဖြစ်တငယ်ချင်းတွေလည်း staycation လာလိုက်လို့အေးစစ်စစ်စကားတွေပြောတောက်ကြစားကြဆိုတော့အိုင်ပြီးတော့အရန်ကျင်းနှက်ခဲ့ပါတယ်ဆိုတော့အိုင်ပြီးလို့ဈေးတက်နဲ့အေးစစ်စစ်လာနာကျင်တဲ့သူတွေအတွက်အိုင်ပြီးဒီဆိုင်လေးရဲ့လိပ်စာလေးကိုကပ်ရှင်လေးမှာရေးပေးထားမယ်နော်ဆိုတော့ကဲအားလုံးပဲ enjoy ပါနောက်ဖလုတ်မှာပြန်တွေ့မယ်တတား